မင်္ဂလာပါရှင်။ဒီဇင်ဘာလ10ရက်အင်္ဂါနေ့ရွှေရံခွဲထူးခြားပြည်တွင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ကလတန်စိတ်ခံတရားကိုရာယီပြည်နယ်စိတ်ခံတရားဖြစ်သမတ်တဲ့သတင်း။အိန္ဒိယဆိုရရဲ့အကူအညီဖြင့်တည်ဆောက်ထားတဲ့စစ်တွေကလတန်စိတ်ခံတရားကိုရာယီပြည်နယ်စိတ်ခံတရားဖြစ်2024ခုနှစ်အောက်တိုဘာလ26ရက်အထိသတ်မှတ်လိုက်ကြောင်းစီမံကိန်းနှင့်ဗန်ဒိုင်းဝန်ကြီးဌာနအကောက်ခွန်အစည်းအဝေးမှသိရပါတယ်။ပင်လယ်ရေကြောင်းအောက်ခုံအဥပဒေပုံမှစတဲ့တွင်အနန္တထားသောလှုပ်ပိုင်ခွင့်များကိုကျင့်သုံးပြီးတက်မှတ်လိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်စစ်တွေကလက်တာစိတ်ခန့်တရာဟာရခိုင်ပြည်နယ်စစ်တွေမြို့ရှိကျေးပင်ကြီးရက်ွက်ကန္နာလမ်းမတရှိပြီးအလျား219မီတာအနံ15.2မီတာအကျယ်ဝန်းရှိကြောင်းသိရပါတယ်ရှင်ဆက်လက်တင်ဆက်မယ့်သတင်းကတော့ MNA လေးကြောင်းလိုက်ဖြင့်မန္တလေးမှာအခြားမြို့များသို့လိုက်ပါစီးနေသူတရက်လျင်6ဝါကျော်ရှိတဲ့သတင်းမြန်မာမျိုးသားလေကြောင်းလိုင်း MNA ဖြင့်မန္တလေးမြို့မှာဗမော၊ကျိုင်းတုံနဲ့အခြားမြို့များသို့ဒီဇင်ဘာလရှင်ရမှာစပြီးခရီးသည်လိုက်ပါစီးနှင်မှုတရက်လျင်ဥယျာဉ်6ဝါကျော်အထိရှိလာကြောင်းမြန်မာမျိုးသားလေကြောင်းလိုင်းမန္တလေးမန်နေဂျာ၏ပြောကြားချက်အရသိရပါတယ်။ရခိုင်က MNA လေကြောင်းလိုင်းဖြင့်မန္တလေးမှဗမော၊မြကြီးနား၊တာချီလိတ်၊ကျိုင်းတုံ၊ကလေး၊စရဲမြို့ကြီးများသို့ခီးတဲ့တင်ဆောင်ပြည့်စွေရတွင်လိုက်ပါစီနေတဲ့ခီးတဲ့ဥယျာဉ်နေပါခဲ့တော့လေဒီဇင်ဘာလရှင်မှာစပြီးလိုက်ပါစီနေတဲ့ခီးတဲ့ဥယျာဉ်မြပြလာကြောင်းသိရပါရရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့ဗကန်ခေလက်ရများရှိတဲ့မကွေးမြို့နယ်ကျွန်းတော်ကျွာကိုရရွာအခြေပြုခီးတော်လုပ်ငန်းဒေသအဖြစ်စီစဉ်နေတဲ့သတင်းမကွေးတိုင်းဒေသကြီးမကွေးမြို့နယ်ကျွန်းတော်ကျွာကိုရရွာအခြေပြုခီးတော်လုပ်ငန်းဒေသအဖြစ်စီစဉ်ဆောင်ရွက်လျက်ရှိကြောင်းမန္တလေးတိုင်းဒေသကြီးဟိုတယ်နှင့်ခီးတော်ညွှန်ကြားမှုအစည်းအဝေးမှသိရပါရတယ်အစောပိုင်းကျွန်းတော်ကျွာကိုရဲရွာလူထုအခြေပြုခရီးသွားလုပ်ငန်းအဖြစ်အကောင့်ထည့်ဖို့ရန်စတင်ဆောင်ရွက်နေပြီဖြစ်အောင်လက်ရှိတွင်ကျွာလူထုကိုဝန်ဆောင်မှုဆိုင်ရာတင်နှံများပို့ချပေးလျက်ရှိပြီးစီမံခန့်ခွဲမှုဆိုင်ရာတင်နှံများကိုလည်းပို့ချတော်မှာဖြစ်ကြောင်းသိရပါရရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့မူဆဲမြို့အနီးရှိရွှေလီမြေအတွင်းရင်းနှီးသေးဆုံးသူများလာဟုဆိုတဲ့သတင်းရှမ်းပြည်နယ်မြောက်ပိုင်းမူဆဲမြို့ရွှေလီမြစ်ထဲတွင်ရေချိုစင်ရမှာတပတ်အတွင်းရင်းနှီးပျောက်ဆုံးသူ၄ဦးထိရှိလာကြောင်းနဲ့ပျောက်ဆုံးသူများကိုမူဆဲမြို့ကန်ပရိုက်တာအဖွဲ့များနဲ့ဒေသခံများမှဝန်ဝန်ရှာဖွေနေကြောင်းသိရပါတယ်။ဒီဇင်ဘာလ17ရက်မိုးလင်း2နာရီခန့်ကရွှေလီမြစ်အတွင်းရေစင်ချိုသူ2ဦးရင်းနှီးပျောက်ဆုံးခဲ့ကြောင်းဒေသခံများထံမှသိရပါတယ်။ဒီနေ့လဲထက်နေတဲ့၄ရောက်ရှိပြီးဒေသခံတွေပဲနေမှာပါဗျာလို့မူဆဲပရိုက်တာအဖွဲ့မှတာဝန်ရှိသူ2ဦးကပြောကြားကြောင်းသိရပါတယ်ရှင်။ကျမရွှေကုံမီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်ဝန်ရှိထူးခြားဖြစ်စင်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လွှင့်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ရေသံများအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။